တရုတ်ကွန်မြူနတီပါတီနိုင်ငံလုံးဆိုင်ရာညီလာခံကနေပြီးတော့ပါတီရဲ့အာဏာရှိဆုံးအထွေထွေတွင်းမှုရာထူးကိုသမ္မတရှီကျင်းဖင်ကပဲသုံးချိန်မြောက်ဖြစ်ရရှိခဲ့ပါတယ်။သမ္မတရှီကျင်းဖင်ရဲ့အခုသက်တမ်းမှာမြန်မာအရေးနဲ့ပတ်သက်လို့ဘာတွေအပြောင်းလဲတွေရှိလာနိုင်လဲဆိုတဲ့အပေါ်နိုင်ငံရေးလှိလာသုံးသပ်သူတွေရဲ့အမြင်ကိုထောက်အောင်ကစူးစီးတင်ဆက်ပေးထားပါတယ်ရှင်။တရုတ်သမ္မတရှီကျင်းဖင်ဟာအော်တိုဝါ23နေမှာကျင်းပတဲ့တရုတ်ကွန်မြူနတီပါတီရဲ့အကြီး20မြောက်ဘူကော်မတီပထမအကြိမ်မျက်နှာဆုံညီအစည်းအဝေးမှာအထွေထွေတွင်းမှုဖြစ်ထပ်မံရွေးကောက်တင်မြောက်ခံခဲ့ရပါတယ်။အဲ့ဒီအစည်းအဝေးမှာတရုတ်ကွန်မြူနတီပါတီဘူကော်မတီဝင်203ယောက်နဲ့တခြားအဖွဲ့ဝင်168ယောက်တက်ရောက်ခဲ့ကြတာဖြစ်ပြီးအစည်းအဝေးမှာသမ္မတရှီကဘူစစ်ကောင်မရှင်ဥက္ကဋ္ဌဖြစ်လဲခန့်အပ်ခံခဲ့ရပါတယ်။အသက်69နှစ်အရွယ်ရှိတဲ့ချီချစ်ပြင်ဟာဆက်လက်အာဏာရရှိခဲ့တဲ့အတွက်မြမအရေးနဲ့ပတ်သက်လို့ဘာတွေထူးခြားတဲ့ပြောင်းလဲမှုတွေရှိလာမလဲဆိုတဲ့အပေါ်နိုင်ငံရေးလှိလာခဲ့ခတ်သူတွေကြားအမြင်မျိုးမျိုးရှိကြပါတယ်။တရုတ်ရေးကြွမ်းကျင်သူဒေါက်တာလှကျော်စောကတော့မြမအရေးနဲ့ပတ်သက်လို့ policy တွေဟာလက်ရှိပုံစံထက်ပိုပြီးထူးထူးခြားခြားပြောင်းလဲလာမှာမဟုတ်ဘူးလို့ဆိုပါတယ်။ဒါပေမဲ့လည်းညီလာခံမှာအမျိုးသားညီညွတ်ရေးအတိုင်းအမြံကောင်စီကတဝန်လာပေးပို့ခဲ့တာတွေ့ရပြီးဒါဟာကောင်းမွန်တဲ့ခြေလှမ်းဖြစ်တယ်လို့တရုတ်အနေနဲ့လည်းဒေါ်လာရင်းအင်အားစုတွေနဲ့ဆက်ဆံလာနိုင်တယ်လို့ဆိုပါတယ်။ဟိုကျမခုနပြောလို့ပဲသူတို့ကဘက်ဆောင်လေဟိုဘယ်လိုခေါ်မလဲဖွင့်ပြီးတော့ဆက်ဆံတာလည်းရှိတယ်တိုးတိုးတိတ်တိတ်ကြိတ်ပြီးဆက်ဆံတာလည်းရှိတယ်အဲ့တော့ဘယ်ဟာကိုမှသူတို့ကဟိုပြစ်ပယ်ပလိုက်ဘူးလေမပြစ်ပယ်လိုက်ဘူးအဲသူတို့ကတခါဆက်ဆံမြင်တောက်လျှောက်ဆွဲထားတာပေါ့ဗျာအဲ့လူတွေနဲ့မိတ်ဆွေဖြစ်အောင်အဲခမရလက်သိမဲ့တဲ့ဟိုပန်တောင်းညီလာခံတို့ဘာလို့ဆိုလို့ရှင်လဲဥနုသမီးတို့ဥပဆွေသမီးတို့ဖိတ်တာတို့နော်အဲ့ဒါမျိုးတွေပေါ့နော်အဲ့လိုသူကဒီတရုတ်ပေါ်မှာချစ်ကြည်ရေးအတွက်အတွန့်ရှည်အောင်လို့ဆိုပြီးတော့အဲရေးရှည်သူကအမြင်နဲ့ကြည်ပြီးတော့သူကဆက်ဆံတာပဲအဲ့တော့ကျမကြည်တဲ့ NUG တို့ NLD တို့လည်းနီလန်ပေါင်းစုံနဲ့သူဆက်ဆံမှာပါပဲတမရရှိဟာအနာတတန်းနှစ်ကြိမ်ဆိုတဲ့ကန့်သက်ချက်ကို2018ခုနှစ်မှာဖျက်သိမ်းခဲ့ပါတယ်ဒါကြောင့်ရှီအနေနဲ့အနာကိုတတိယအကြိမ်ထိဆက်ယူမယ်ဆိုတဲ့သဘောမျိုးဖြစ်တယ်လို့လည်းသုံးသပ်ထားကြတာပါ။နိုင်ငံရေးလှိလာသုံးသပ်သူဦးဆိုင်ကြည်စင်ဆိုကတော့တရုတ်အနေနဲ့ထိုင်ဝမ်ရေးပါဝင်အနောက်အစုနဲ့အကြားဆက်ဆံရေးတွေတင်းမာမှုတွေရှိနေတာကြောင့်အနောက်အစုနဲ့နီးစပ်နိုင်တဲ့အင်အားစုတွေကိုဆက်ဆံတာထောက်ပံ့တာတွေရှိမလာနိုင်ဘူးလို့ဆိုပါတယ်။ကျွန်တော်အနေနဲ့အဲခါကျတော့ဟိုပါပေါ့စစ်ကောင်စီနဲ့အစောပိုင်းမှာအနာသိမ်းပြီးအစောပိုင်းမှာသူတို့အဲ့လိုမျိုးနည်းနည်းလေးဆက်ဆံရေးကျေးသွားတယ်ဆိုတာမတွေ့ရဘူး။ဟုတ်တယ်။ဒါပေမဲ့သူရဲ့အခုလက်ရှိကယုတ်ရင်ဆိုင်ရတဲ့နိုင်ငံရေးအခြေအနေစုပွားရေးအခြေအနေအရာဆိုရင်တော့မြန်မာနိုင်ငံမှာဒီစစ်ကောင်စီနဲ့ဆက်ဆံမှုသူဆုံးဖြတ်မှုတို့ကျွန်တော်တို့ယူဆတယ်။တကယ်လို့သူကဟိုကသူတက်တာကြည့်ပါတော့။သူတက်တာကြည့်ရင်သူတို့ကဒီတရုတ်ရဲ့ပိုလမစီမံကိန်းကိုသူတို့အကောင့်ထဲထည့်ဖို့ရေးပြီးတရုတ်ရဲ့ဩဇာအာဏာဒီအာရှဒေသတွေမှာဆက်ပြီးတော့ထိန်းသားနိုင်ဖို့အတွက်ဆိုရင်အဲအနောက်နိုင်ငံတွေနဲ့နီးစပ်တဲ့အစိုးရမျိုးတက်လာမယ့်ဟာမျိုးတရုတ်ကတော့စိုက်မှာပေါ့အထူးသဖြင့်စီဂျင်းပင်ကစိုက်မှာပေါ့အဲ့လိုမျိုးသဘောမျိုးရှိတဲ့အတွက်ကြောင့်သူတို့အရာကိုတော့နည်းနည်းတောက်ခံမယ်လို့ကျွန်တော်တို့ယူဆတယ်တရုတ်ကွန်မြူနတီပါတီပေါ်လစ်ဘူရိုတွေကတချို့ကိုလဲလှယ်ခဲ့တာကြောင့်သမ္မတရှီရှင်းမြင်အနေနဲ့သူ့ကိုမကြိုက်တဲ့သူတွေကိုလဲလှယ်တာဖြစ်နိုင်တယ်လို့လဲဆိုပါတယ်။ဒါကြောင့်သမ္မတရှီရှင်းမြင်အနေနဲ့မြန်မာနိုင်ငံနဲ့ပတ်သက်လို့လဲလှုံ့ဆော်မှုသဘောထားတွေပြောင်းလဲလာမှာမဟုတ်လို့စစ်ကောင်စီနဲ့ဆက်ဆံမှုတွေကလည်းဆက်လုပ်သွားဖို့ရှိနေတယ်လို့ဦးဆိုင်ကြည်စင်ဆိုကပြောပါတယ်။နိုင်ငံရေးလှိလာသုံးသပ်သူဒေါက်တာလှကျော်စောကတော့စစ်ကောင်စီနဲ့တရုတ်နဲ့ကြားဆက်ဆံရာအစည်းမကတ်တာကြောင့်ရုရှားကသာစစ်ကောင်စီခေါင်းဆောင်တွေဦးတည်နေရတာလို့ပြောဆိုပါတယ်ကျွန်တော်ထအောင်ပါ